ไอ้เนี่ยลาจ๋าล่ะบ่ဟုတ်တယ်เอ๊ะงาတော့ဟုတ်ပါပြီงาตมี้ฉ่อสู้จ๋าတော့เบลอเลิกจ๋ามาเด้อ่ะอมีเนี่ยแหละโอ้อมีเนี่ยตมี้อ่ะเนี่ยน่ะไล่นี่มาบ่อมีเนี่ยเฮ้นี่วินมาเนี่ยมีล่ะฮะเฮ้ดีเองนี่อ่ะนี่งาอมีเนี่ยเผียเป้ตัวล่ะนี่โน่เนี่ยบ่มันมาปัดแหละดีเองโหนี่งาจี้ๆปิ๊วๆเนี่ยเป้จินแล้วโหเป้มั้ยนี่โน่วินมาบ่าเนี่ย စိတ်ညောင်းလာလို့တာပေါ့ဘယ်ဖြစ်နိုင်လို့ရှင်လေတားရှာလာတဲ့အားလို့အမေကိုပေးပြီးတက်တက်လုံးစိတ်ချမ်းအောင်ထားချင်တာအမေစိတ်ချမ်းအောင်ထားချင်လားဟုတ်လားဟာဒီသမီးလေးတော့ငါ့ကိုနင်တို့ကပို့ပြီးစိတ်ချမ်းအောင်ထားမှာမို့လို့လားသမီးကလေသူကအိမ်ပေါ်လေသမီးတို့ကသမီးအရင်နေဘာဆိုင်လို့လဲဘယ်လိုရှင်းလို့ရပါလဲအမေကိုကျွန်တော်တက်တက်လုံးစိတ်ချမ်းအောင်ထားနေမေ စိတ်ချမ်းအောင်ထားမယ်ထက်လာဟာရီကတမီးလေးလောက်ပဲနီတို့ကငါ့ကိုစိတ်ချမ်းအောင်ထားမှာမဟုတ်လို့လားဒီမှာနီတို့ကအမြားကြီးမပြောဘူးတပတ်လောက်ပဲတောင်းဆိုဒီတမီးလေးလို့လေတပတ်လောက်ပဲငါ့ကိုစိတ်ချမ်းအောင်ကိုကျမ်းအောင်ထားနိုင်မလားဆိုတော့စဉ်းစားကြဟုတ်တမီးကတပတ်မဟုတ်ဘူး၁၀ရက်တလားလေအမေကိုစိတ်ချမ်းအောင်ထားနိုင်တယ်အဲ့ဒါဆိုရင်အမေကအမွေကိုခွဲပေးပါလား တပတ်အတွင်းအဖွားစိတ်ချမ်းတာရယ်ဆိုလို့ရှင်တမီးတို့အားလုံးအမွေခွဲပေးလိုက်တော့အမွေခွဲဖို့ကိစ္စကတော့တမီးတို့အားလုံးကိုယ့်ကိုစီစဉ်လိုက်မယ်ဒါပဲတော့ပါအဖွားပြောပြီးပြီအဖွားလူကြီးနော်ထွေးပြီးသားတွေ့ကိုပြန်မြှောက်ချလို့မရအောင်နော်အတင်းကျပ်ကြီးပါလားဟမ်တင်းကျပ်မဟုတ်လေအမေအမေကရင်စပြောတာလေကဲဘယ်တော့စလဲမိုင်ကြပါလေမနေ့ကစရအောင်မိုင်ကောင်းတယ်မလေးကောင်းတယ်အမေကိုသားလို့စိတ်ချမ်းတ
阿妹，啥子呀？溜溜溜！妈，阿妹，啥子？我那口水回来了。啊，妈妈，我那口水啊，妹妹一点没掉，谁让我要骂他嘞？哦，你谁的阿妹？我都的妹，都骂你这啥？我爹，我没谁的。你没谁的，那路靠啥事情了？都不知道回来的呀？赶紧，你等都不要回来，没话打开门了。谁晓得谁呀？等明早就看他们带啥的，没注意到吧？对，他不要来我们。谁叫我那龙我对着我腰杆洗的路，谁抢到我他的？好开心啊！喏，好开心啊！我阿哥阿妹请你哦，大大也来。大大到位，我谁出比大的？喏，帮忙。好行。ကျွန်ုပ်ဒီဘေးရန်ကင်းကွာချမ်းသာရပါလို့ဤစိတ်ဆင်းရဲခြင်းကင်းရပါလို့ဤကိုဆင်းရဲခြင်းကင်းရပါလို့အမေကိုသားတို့ပြောမဆုံမရှိခဲ့တာတွေအားလုံးခွတ်လပ်ပါအမေတသက်ဟက်လုံးစိတ်ချမ်းသာအောင်ထားပါမယ်အမေမားတို့မိသားစုတွေအကုန်လုံးခီးတစ်ခုထွက်ကြရင်ကောင်းလားကောင်းပါဘူးဘယ်တော့မလဲစင်မူတော့မှာဘန်ကောက်ပေါ့မှာဟဲ့ဟောကောင်းနေလေဒါတော့ပုံပြပြတော့မယ်နော်ခဏတော့ပါမယ်လေအဲတားလို့တမီးတို့ရယ်ဘယ်စင်ကပူးမှလည်းမသွားခြင်းဘယ်ဘန်ကောက်မှလည်းမသွားခြင်းအမေရလေဟာဒီမြန်မာပြည်မှာရှိတဲ့တကူးကြီးဖျားတွေမှာအမေကြိုက်တဲ့ပန်းမောင်းတထောင်အမွှေးတိုင်းနဲ့ပန်းခုနှစ်မျိုးအမွှေးတိုင်းကိုထွန်းပြပူဆော်ဟောပြီးတော့ခုနှစ်ရက်တားသမီးတွေအတွက်ဆူတောင်းမြင်လားတားလို့တမီးတို့ရယ်ဒါဆိုရင်လေတမီးတို့မိသားစုရေးအမေသွားခြင်းနဲ့ဗမာပြည်တပတ်ဖျားပေါင်းစုံလိုက်ပို့ပေးမယ်ตายအမေကိုလေဒံပေါင်းနှစ်ပွဲလောက်ဝယ်ပေးစမ်းပါအမေတခါတည်းလေဒံပေါင်းနှစ်ပွဲလုံးကိုအောင်စားပလိုက်ချင်းလေမနေဘူးမနေဘူးဟိုအမေကဒံပေါင်းစားလို့မရဘူးလေဆရာဝန်ကမှာထားတယ်အမေရဲ့ဒံပေါင်းအနံ့အောင်ရှူလို့မရဘူးလေကိုကြီးကမနေဘူးလေဘာမှဝယ်မကျွေးပါနဲ့နော်ဒံပေါင်းလည်းဝယ်မကျွေးပါနဲ့နော်အမေကလေအသီးနှံလေးနဲ့မှတဲ့တာပြုလို့ရှင်လေထမင်းတော်မှလေထမင်းပေါင်းနဲ့ချက်လို့ရှင်ဒစီတက်မှဆိုလို့ဆိုရိုးရိုးထမင်းကိုမှဲ့ပြီးတော့ချက်ကျွေးရတာမမေရင်တော့တော်ပြောထားမယ်ချစ်တော်ချစ်တယ်အလုံးမလိုက်ဟာတလေးတော့ထားကြတော့ဘောဒီမနေ့ကဒါလေးအများကြီးမှာပြီးတော့ဟိုလက်လီလက်ကပြန်ရောင်းမှုမဟု
ောက်ပါဘူးညီမလေးတို့အိမ်ကအမေကြီးကလေဖះမှလည်းပန်းပေါင်းတထောင်လှူတယ်။အော်မနက်ခင်းဆုံးကကြွားတဲ့ဖုံးဖုံးလေးကိုလည်းပန်းပေါင်းတထောင်အမွှေးတိုင်းလှူတယ်။ဘာလို့လဲဆိုတော့ပန်းပေါင်းတထောင်အမွှေးတိုင်းနဲ့ဆယ်ဘက်ဖလားဝါအမွှေးတိုင်းကလေစိတ်ကိုကြည်လင်လန်းဆန်းပြီးတော့မှုပြန့်စေလို့လေ။သိဟုတ်တာပေါ့ဗျာ။ဒီပန်းပေါင်းတထောင်နတ်တာပြူအမွှေးတိုင်းကလေတင်းပြန့်လန်းဆန်းပြီးမှုပြန့်တင်းကြိုင်တဲ့ရနန့်ထွန်းကြီးပူဇော်သူတိုင်းရဲ့စိတ်အာရုံကိုကြည်လင်အေးချမ်းစေပါတဲ့။ကဲအကိုကြီးတခါတည်းအိမ်ကိုရောက်လက်ဆန်းနဲ့တခါတည်းလိုက်ပို့ပေးနော်။ဟုတ်ကဲ့ဟုတ်ကဲ့။လောက်ပါအောင်။အောင်မလေး။မင်္ဂလာနေ့တက်ပါရှင်။ဟော်ဒီပန်းပေါင်းတထောင်နဲ့တဖြူအမွှေးတိုင်းနဲ့ဟော်ဒီဆဲဘဖလာဝါအမွှေးတိုင်းကိုဗုဒ္ဓမြတ်စွာဘုရားရှင်ထံမှာပူဇော်ထွန်းညှိပြီးတော့လူရင်းဆန္ဒများတစ်လုံးတစ်ဝပြည့်ကြပါစေလို့ပန်းပေါင်းတထောင်အမွှေးတိုင်းနဲ့အတူတူဆုမွန်ဆောင်တောင်းပေးလိုက်ပါရှင်။